အခုဆရာခတ်စောရဲ့ AVA 7040s ရဲ့အခန်း5ကိုစဖတ်ပြမယ်နော်အကမိုင်းနပ်စ်မြင်းပေါ်မှာတလိခောက်ကွေးပြုတ်ကျသွားရင်ရုတ်တရက်မှုတနက်ကစစ်သည်များမှာအချစ်အနစ်ကိုမြင်တက်နေကြတယ်မြင်းတစီကလှုပ်အောင်ကြားတဲ့သူဒုံဆိုင်ဝင်လာသည်ငတုံနဲ့ကွာမတင်မချင်းအကုန်ဖဲ့ငတုံဤရှောင်းအခွေကလေထဲတွင်လွတ်နေသည်လက်ထဲတွင်ငှက်ကြီးတောင်ဓာဝင်လျက်တနတမများမှာသူတို့အားအမိတ်ပေးသူတည်ဆုံသွားသည့်အတွက်ဘာလို့ရမှန်းမသိကြ။ငတုံကလူစားအနာရင်ရက်ကမြင်းပေါ်မှာခုံချလိုက်သည်။လဲကျနေသောလူစားနှင့်ချစ်မြတ်ရှိရင်ဓာတ်ကိုကင်ကရက်လိုက်။ခန္ဓာကိုယ်အပေါ်ပိုင်းကိုဗလာကျင်းလျက်စေးနေမြင်သည့်များအမြောင်မြောင်နှင့်ငတုံပုံစံကဝန်လာသည့်လူအလုံးခုတ်ပိုင်းမိနေ။ထိုချိန်တွင်နောက်ထပ်မြင်းတက်စုတစုကအနောက်ဘက်မှရောက်ရှိလာသည်။အတွင်းဝင်ကျော်တင်နန္ဒမိတ်ကအနီရောင်ကကျိုးစင်ထားသောမြင်းညိုကြီးကိုစီးကကိုရံတော်တက်များနှင့်အတူဝင်လာ၏ကျော်တင်နန္ဒမိတ်ကမြင်းပေါ်မှဆင်းကလှန်တန်းလန်းနှင့်တည်မြေပြင်ပေါ်လဲကျနေသောနမတော်ဝန်အက္ကမိုင်းနပ်စ်ဤအလောင်းကိုကြည့်လိုက်သည်ထို့နောက်ခေါင်းကိုခါရမ်းလိုက်ပြီးလက်လွတ်ကင်ထားသောငတွန်ရှိရာသို့လျှောက်သွား၏ဓာတ်လွတ်ကင်ထားသောငတွန်ရှိရာသို့လျှောက်သွား၏နဘေးမှာကိုရန်တက်များကအိမ်သားများကိုစီထုတ်ကငတ်တွန်ဝိုင်းလိုက်ကြသည်ငတ်တွန်ငယ်မင်းတက်လိုက်တာနန်းတွင်းအရာရှိတယောက်ဆိုတာမင်းသိရလားဓာတ်ကိုချလိုက်စမ်းကွက်လူစားကိုမထိနဲ့ဗျာလူစားကိုထိရင်ငတ်တွန်ဒါလူမရွေးဘူးလူစားကလည်းလဲနေရမှမတ်တက်ရက်လိုက်ငတ်တွန်ရင်အနောက်တွင်ရက်လိုက်သည်ချစ်မြကလည်းလူစားကိုကြောပေးလေအနောက်ဘက်မှာတနက်ကင်မြင်းတီများကိုမျက်နှာမူလိုက်ကြသည်မင်းတို့ကိုသိတဲ့ခင်မျက်နာကိုဖြစ်ကြမယ့်အကောင်တွေပဲဟူးဒီပြင်ချင်းငတ်မယ်ငယ်မကလည်းပြဿနာပါလားကျော်တင်နန္ဒမိတ်ကတကွန်တရီကိုပြစ်ခနဲထွေးလိုက်သည်ကဲမင်းပြင်ချင်းမငါတို့မထီဘူးလွန်ကျွခဲ့တဲ့အမှုတွေအတွက်တရားရုံးမှာစီရင်တာခံရမှာပေါ့သူမဟုတ်ကဒီနေရာတွေငါစီရင်လိုက်မင်းတို့တော့ရောက်ပွဲချင်းပြီးမယ်ဘယ်နဲ့လဲငါတွန်ကလူစားကိုတစ်ချက်ကြည့်လိုက်သည်လူစားအမြေပြင်ပေါ်ပြုတ်ကျသည့်တန်းကြောင့်ခြေထောက်တစ်ဖက်ကိုမနှဲအားပြုထားရ၏မျက်နာတွင်လည်းမြင်းကြီးများကပေးချန်နေသည်ကျော်တင်နန္ဒမိတ်ကလှဲ့ထွက်သွားပြီဖြစ်သည်ဝိုင်းထားသောရဲမှန်များကရှေ့သို့ထက်တိုးလာ၏ချစ်မြတ်ကအက္ကမိုင်းနပ်စ်တန်တွင်စိုက်ဝင်နေသောအင်းမောက်လံကိုဆွဲနှုတ်ရန်လက်လန်းလိုက်သည်မလုံနဲ့ချစ်မြတ်လူစားကဟန့်တားလိုက်၏ကျမကြောင့်ဖြစ်တာကျမခံမယ်ရှင်တို့ဘာမှမလုံနဲ့တော့မောင်ကြီးငစ်တွန်းဓာချလိုက်ပါတော့ငတွန်ကဓာကိုရှေ့မြေကြီးကိုထိုးဆိုင်ချလိုက်သည်တွေးတောက်ခြင်းငထွန်းဆန်မင့်လူတွေကရာသွက်သားတွေကိုနှောင်ချိုးတီအနောက်တကလက်မြွန့်ထောင်စီကထောင်မှုငတုတ်လက်အပ်ဘဲတဲ့ကမစီရင်မချင်းအဖိတ်အစင်မရှိရလို့ငါမိတ်နေပြောကျန်တဲ့သူတွေနမ်းမတော်ဝန်အာကာရွှေတောင်အလောင်းကိုတဲဖို့ပြင်ကြအနောက်တကလက်မြွန့်ထောင်မှုငတုတ်နမနဲ့အင်မတန်လိုက်ဖက်လာသည်ပိတ်ရှိရှိခန္ဓာကိုယ်ရင်းနံရိုးတွေကအပြိုင်ပြိုင်ခါးကကိုင်းနေသို့တော်ညာအင်းမမျိုးရှိထောင်လေးခုအနက်တည်တန်းတင့်ခံရမည်အကျဉ်းသားများကိုထားရှိရသည်နမဲကျော်အနောက်တကားလက်မြွန်ထောင်တွင်တော့သူသည်ငရဲမင်းတပါအထူးသဖြင့်သူ၏နှစ်ဖူးတွင်ထိုးထားသောသူတက်ဆိုသည့်စင်းမင်စာရန်ကြီးကသူ့ကုံပုတ်ကိုဖော်ပြနေသည်သူ၏ညာဘက်နားတွင်ခေါင်ရမ်းပန်းအနီရပွင့်ကြီးကိုပန်လျက်အကျဉ်းထောင်တွင်ဝင်လာခဲ့ပြီဆိုလျှင်ထုံညက်နေသည့်ထောင်သားများထဲမှတစုံတစ်ယောက်အတွက်နောက်ဆုံးညက်နေဟုမှတ်ယူကြရသည်လွန်ခဲ့သည့်နှစ်20ကျော်စနီမင်းလက်ထက်စကိုင်းမြို့တွင်လေအမွေအမှုခင်းဖြင့်ဦးလင်းနှင့်အတော်ဖြစ်သူအပိုင်းပိုင်းခုတ်ကတက်ခဲ့သည့်နာမည်ကျော်လူသက်တရေခံအင်းဝိုင်ထုံးစံအရာတမန်အရက်သားများကိုတက်ဖြတ်သည့်လူတက်တရခံများသည်သူတက်အလုတ်ကိုလက်ခံပြီးဆိုပါကတည်တမပေဖြတ်ပြီးကအမှုထမ်းစီသည်သူတို့အလုတ်မှာနောက်ထပ်ရာဇဝတ်သားများကိုတည်တံစီရင်ရခြင်းဖြစ်သူတို့၏ပါတွင်ပြမှုအလိုက်သူတက်သူခိုးစသည်ဖြင့်စင်းမြင့်ကြီးများထိုးထားပေးသည်သူတို့သည်ဘဝတစ်လျှောက်လုံးနှင့်အကျဉ်းထောင်တွင်သာနေထိုင်ခွင့်ရှိသည်အခြားတမန်လူတို့၏နေအိမ်ချက်ဝင်းအတွင်သို့ဝင်ခွင့်မရှိကြ။ဝင်ကတည်တံကြခံရမည်ဖြစ်သည်။ငတုတ်သည်သူတက်ရာတို့ဖြင့်နှစ်ပေါင်း20ကျော်လောက်ကန်လာပြီးသောအခါအနောက်တကားလက်မြွတ်ထောင်၏ထောင်မှုဖြစ်လာသည်။အဖေကြီးတုတ်ဟုလောက်ခံသူတက်များသည်နှင့်ထောင်သားများကခေါ်ကြသောငတုတ်သည်
ထောင်ရှိတတဲရှိဇရက်ပုံစံအစအဦးတို့ဝင်းလာပြီဖြစ်သည်ဇရက်ရှင်မြေပြင်ပေါ်တွင်လူစားငတ်တော်နှင့်ချက်များတို့ကိုကြိုးတုတ်ကဒူးထောက်ထိုင်ခိုင်းထားဤတွေ့တောက်ကြည့်သည်အတွင်းဝင်ကြောတဲ့နန်းသားမိတ်မှားကြလိုက်သည်များကိုထောင်မူအဖေကြီးတုတ်ကိုလေးတမ်းမှမှဖြင့်ပြောပြနေသည်မှန်ပါမှန်လားပါအဖေကြီးတို့ဤတန်ကဒူးဒူးလျက်လျက်ဖြင့် ခဏအကြာတွင်တွေ့တောက်ခြင်းနှင့်အဖွဲထွက်သွားကြသည်နတ်ဖူးနှင့်ပါးပင်များတွင်ပါးကွက်စေးမင်းထိုးထားကြသောထောင်ပကွက်သားတို့သည်အဖေကြီးတုတ်အမင်းကိုနာခံရန်အသင်ဖြစ်နေကြပြီဖြစ်သည်တို့ချို့ကလည်းတူသက်ကြေခံတဲတွင်ပါလာသောဘီယင်ကြီးမှအချောအလှကိုခိုးကြည့်နေကြ၏မင်းအမင်းကယုံမွေရနေကြလားဒီနွားတွေကိုထုံးစံအတားချန်နေတဲ့ဘုလို့လေ အဖေကြီးတို့၏အသံမှာသွေးတောက်ကြီးအမင်ကိုနာခံနေခြင်းကနေမတူတော့အေးဆက်မှာကြုံနေသည်ငါတို့၏မျက်တောင်ဤဖြင့်မော့ကြည့်လိုက်နွားကနွားလိုနေမော်ဖူးဆိုမှဖူးရတဲ့ဟဲ့ဒါဒီကြေးလိုက်စီကံမဲ့နားလေလားထွေးအဖေကြီးတို့ကထလာပြီးငါတို့၏မျက်နှာကိုကွမ်းတွေးဖြင့်ထွေးကဆန့်ကန်လိုက်သည်ငါတို့ကရင်ဘတ်ကိုအားဖြင့်မှတ်ထားသည်ဖြင့်အဖေကြီးတို့မှအရှင်ဖြင့်သူ့နောက်သို့လန်သွား၏အဖေကြီးတို့က ဘင်းမတူတပဲဘကွက်သားများရှက်ကိုရှက်ကန်းဖြင့်ကြည့်လိုက်သည်ဖေကြီးတို့ထောသာထွက်နေပြီကိုတိတိဖြင့်ဘကွက်သားများမှနေစရာပဲမရှိကြတော့ကောင်မကိုကြွဆောင်ကိုပုတ်ဟိုကောင်ကိုထိတ်တုံးဆောင်ပုတ်ဘကွက်သားများကလူစားနှင့်ချက်များကိုဆွဲထုတ်လိုက်ကြသည်သူ့ကိုရောဖေကြီးတို့ဘကွက်သားတယောက်ကငတ်တွင်းရန်ကိုဆွဲကမေးလိုက်သည်ဒီကောင်ကတက်တီတဲကြီးပုံမဲဆိုတော့တရေကောင်းနေထားတဲ့အဆောင်ပေါ့ကွာ အဖေကြီးတို့ကကွမ်းသွင်းများပါးစပ်မှာရှန်ကြသည့်အထိရေပြလိုက်သည်ဘကွက်သားများကသဘောပေါက်သွားဟန်ဖြင့်ခေါင်းညှိလိုက်၏ကျွီးမောင်မဲဆိုဆွနေသည့်အကျဉ်းထောင်အတွင်မှအနံ့သက်များကိုသူတို့သုံးဦးလုံးခံစားလိုက်ရသည်လေဝင်ပေါက်နည်းနည်းသာရှိသောကြောင့်အကျဉ်းထောင်မှအလင်းရောင်မရှိသလောက်ဖြစ်နေ၏မျက်စိများကကြင်နာမရသေးသဖြင့်သူတို့သည်ဘကွက်သားများဆွဲခေါ်ရသောသာစံတော်ဝါဝါလိုက်လာကြသည် ကျွတ်ဆောင်ခေါ်သောအကျဉ်းထောင်ထိပ်ပဲရှိတသားအခန်းငယ်ရှိအရောက်တွင်လူစားကိုခေါ်လာသည့်ဘကွက်သားရက်လိုက်သည်ငတုံနှင့်ချက်များကိုမူရှိသူဆက်ခေါ်သွားကြ၏ထို့နောက်တကားကိုအသားအရာပင်တွန်းဖွင့်လာ၏အကျဉ်းထောင်ဆိုတော်လည်းမင်းတို့များနိုင်ငံသားဖြစ်တော်ကလာများပင်မရှိသောတကားကိုလူစားကအံ့ဩသွားသည်ဘကွက်သားလူစားကိုအဆောင်တောက်ရှိကြောက်တုံးကြီးတွင်အသေးရိုက်ထားသောတန်ချေခြင်းများစီသို့ခေါ်သွားသည် ဘကွက်သားကလူစားဤခြေထောက်ကိုတန်ချေခြင်းခတ်လိုက်၏ထို့နောက်စကားတလုံးမှမပြောဘဲပြန်ထွက်သွားသည်လူစားကငတ်တွင်းနှင့်ချက်များတို့ကိုစိတ်ပူသည်ဖြင့်တန်ချေခြင်းတန်လန့်ဖြင့်အပေါဝါသို့လျှောက်သွားသည်တန်ချေခြင်းဤတန်ကျိုးများမှအတန်ငယ်သာရှိလျားသည့်ဖြင့်အပေါဝါသို့မရောက်ရှင့်လူတွေကိုစိုးရိမ်နေရလားလူစားကအတန်ကြာသို့လှည့်ကြည့်လိုက်သည် ကြောက်တော့နှစ်ပေတွင်တန်ချေခြင်းခက်ခန်ထားရသည့်အမျိုးသမီးတို့ဘဆိုးရင်ပါနဲ့ဒါငရဲပြီပဲဒီထက်ရောက်နေတဲ့သူအားလုံးငရဲကြနေတာပဲလူစားကအမျိုးသမီးရှိရသောတန်ချေခြင်းတန်လန့်ဖြင့်ပြန်လျှောက်လာသည်ရှင်ချီကိုရောက်နေရကြပြီလားအမျိုးသမီးကလက်ချောက်ချောင်းထောင်းပြသည်ချောက်နေလားချောက်လားကျမနဲ့ပါလာတဲ့လူများကိုသူတို့ဘယ်ခေါ်သွားကြတာလဲဒီလားဘယ်အဆောင်တွေလို့သူတို့ပြောလဲလူစားကအနှဲငယ်စဉ်းစားလိုက်သည် တယောက်ကိုရောထိတ်တုံးဆောင်နဲ့။အော်ဒီအခန်းရဲ့တခန်းကျော်ရှေ့တက်တဲ့ရာထိတ်တုံးဆောင်မယ်။အဲ့ဒီမှာကြားတဲ့လူတွေကိုခြေထောက်နှစ်ဖက်စလုံးကိုထိတ်တုံးခတ်ထားတယ်။အဖေကြီးတုတ်ကိုလက်ထိုးနိုင်ရင်တော့ခြေတစ်ဖက်ပဲခတ်ခံရမှာပေါ့။လူစားမှာချက်များတွေ့စိတ်မကောင်းဖြစ်သွားသည်။အာအာအမောင်သူတဲမှာနာနာကျင်ကျင်ငင်းညူတန်တခုထွက်လာသည်။ထို့အော်တဲ့ငတွင်းအတမ်းမှလူစားချက်အသေးချာမှတ်မိလိုက်။
ตัวว่าแล้วสวยขันยามิบาเลยว่าแล้วสวยล่ะฉันน่ะเลี้ยงบลูชิมยามเลยลูกโอ้ตั้งใจจริงแค่เลี้ยงก้าวว่าสิบีขนาดกูทุกเดือนมาตัวมีมาตัวสวยท่าละ ลูซ่ามาอยู่ที่นี่เปล่าดีกว่าไม่สิเดี๋ยวผมพอจะมีดีงั้นตัวเองยืนอยู่ด้านเตะเตะกันเลยลูซ่าเองนั่งลงเองใจเย็นมีเมียจะพูดให้พูดเปล่าดีเนี่ยแต่พี่เนี่ยงั้นตัวเองยืนอยู่ด้านเนี่ยตัวเนี่ยมาเปล่ากวยตัวเองเนี่ยสวยจุดด้วยเย็นเปล่ารู้ไหมสวยเนาะ
ချိုးချိန်တွင်အဖေကြီးတုံးနှင့်ဘကွက်သားတချို့ဝင်လာသည်။နယံရှိကငင်းစီမိကြိုင်များကိုမိထွန်းကြသည်။အဖေကြီးတုတ်သည်ထောင်ဝရင်တွေ့ခဲ့သလိုတူရင်းအင်းကြီးအဖြစ်နေမဟုတ်တော့ပေါ်ပိုင်းပလာခြင်းနှင့်ဖြစ်သည်။ခါကိုင်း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 နှင့်တူဝင်လာသည်နှင့်အကျဉ်းအောင်ခံမှာစကားသာစကားသာများနှင့်တက်သွား၏။အဖေကြီးတုတ်ကလူစားနှင့်အမျိုးသမီးကိုတစ်ချက်မျက်မှောက်ကြောက်ကြည့်ကသူ၏တွားရရဲများပေါ
ထွက်ပေါ်လာသည်လူစားကအထိတ်တလန့်ဖြစ်လျက်နဘီနာမအမျိုးသမီးမှမူသူမ၏ခြေချင်းဝတ်မှအနာဘက်များကိုခွာလျက်ထိုအသံများကိုမကြားတကဲ့သို့အဖေကြီးတုတ်သည်စေးတံကိုဖွာလဲသူတို့အချုပ်ခန်းရှိသို့ပြန်ရောက်လာသည်ဝင်လာစဉ်တုန်းကတကဲ့သို့တွားရဲရဲများဖြဲကပြုံးပြပြီးပြန်လဲထွက်ခွာသွားသည်သူတို့ညစာဘယ်တော့လာဖို့လဲလီဇာကဘီနာမအမျိုးသမီးကိုမေးလိုက်ကြသည်မေးကြည့်လိုက်သည်အမျိုးသမီးကနှကန်းကိုလက်ညှိုးဖြင့်ကပ်ကာတိုးတိုးနေရန်အချက်ပြလိုက်၏နေဝင်ပြီဆိုဒီမှစကားအကျဉ်းကြီးပြောခွင့်မရှိဘူးဘကသားတွေမကြအောင်ပြောရတယ်အမျိုးသမီးကလီဇာနာသူကပ်ကာလေတန်းဖြင့်ပြောလိုက်သည်ကျမဖိုက်စာလို့မင်းတို့ထမင်းလာပို့မဲ့သူအပြစ်မရှိလားလီဇာကောင်းအောင်ခါလိုက်သည်ကျမမှာမိဘတွေလည်းမရှိဘူးကျမဖမ်းခံရတာကိုလည်းကျမမိတ်ဆွေကြီးသိမြင်မထင်ဘူးလူစား၏ဒေသအဖြစ်ကပ်ပြောလိုက်သည်ဒီမှာကလာပို့မဲ့သူမရှိရင်အငတ်ပဲရှင့်ကဘယ်သူလာပို့လဲငါ့ကိုဟုတ်လားအမျိုးသမီးကထပ်တိုးတိုးရဲသည်သူအခါမှမင်းတို့အလင်းရောင်မှိတ်မင်းအမအမျိုးသမီး၏မျက်နှာကိုလူစားတေးချအကဲခတ်လိုက်မိစပင်များကကာလရှည်စွာမလျှော်ရသည့်သဖြင့်ကြီးအထက်ထက်ဖြင့်လိန်ကျစ်နေကြသည်မြင့်တွင်ဟောက်ဖက်ပယိုးငေါငေါဖြင့်နှခမ်းများမှာဖြူဖြော့နေ၏ကာလအတော်ကြာအဟာရချို့တင်နေသည့်ပုံစံမှလူစားခမန်းမိလိုက်သည်ငါ့ကိုဒီ6လလုံးထမင်းလာပို့မဲ့သူမရှိဘူးလူစား၏မျက်နှာလူစားကအမျိုးသမီးကိုအံ့ဩစွာကြည့်လိုက်သည်ဒါဖြင့်ရှင်ဘလို့အသက်ဆက်ရှင်လဲဒီအဆောင်ကိုဘာလို့ကြွဆောင်လို့ခေါ်လဲသိလားလူစားကခေါင်းခါပြလိုက်သည်ညဆိုကြွတွေအရန်ပေါ်လို့ပဲဟိုဘက်အခန်းတွေကအကျဉ်းသားတွေကစာကျန်စာကျန်တွေအညစ်အကြွေးတွေနဲ့ဝဖိနေတဲ့ကြွက်ကြီးတွေကလူသိမ့်မရှိတဲ့ဒီအဆောင်မှာလာညအိတ်ကြတယ်အင်းအဲ့ဒါနဲ့ကျမမေးရပါဆိုင်လို့လေရှူမျိုးသမီးကလူစားတိတ်တိတ်နေတဲ့အချက်ပြလိုက်သည်ထို့နောက်အမျိုးသမီးကတန်ချေချင်းခတ်ထားသောညာခြေထောက်ကိုမြောက်ကရှေ့မှဖြတ်သွားသောတစုံတရာကိုဖက်နှောက်နဲ့လှမ်းပလိုက်သည်ကွိခြေချင်းတန်တဲ့ကြားတွင်တစုံတရာကညက်သွား၏အမလီလူစားကမြင်ကွင်းကိုကြည့်ကအော်လိုက်အမျိုးသမီးခြေတန်ခြေချင်းအောက်တွင်ညီကျွတ်ဝါဖိဖိကြီးတကအကျော်ဆွေးနေသည်ရှင်အဲ့ဒါတွေကိုစားတာလားဒါတော့ဘယ်စားမလဲဟဲ့အမျိုးသမီးကတန်ခြေချင်းကိုကြမ်းပြင်းပြင်းခါရမ်းလိုက်ရအတန်များထွက်လာ၏ဟေ့ကွေ့မမိတာလားအပြင်ဘက်စီမှအတန်ထွက်လာသည်ဟုတ်တယ်အကောင်ကြီးတယ်ဘကွက်သားတဦးဝန်းလာသည်အမျိုးသမီးကသူ့ခြေထောက်အောက်တွင်ကြွက်တီကောင်ကိုလက်ဖြင့်ကန်ကပကွက်သားကိုလှမ်းပေးလိုက်၏ဒီနေ့ငါးကောင်ရှိပြီနော်အေးသိတယ်ခဏစပကွက်သားကမြေကြွက်ကြီးကိုအမီးမှကန်ကထွက်သွားပြီခဏအကြာတွင်အခန်းပြင်ဘက်မှဖက်ဖြင့်ထုတ်ထားသောအရာတစ်ခုလှမ်းပြပေးသည်အမျိုးသမီးကထိုအရာကိုအငမ်းမရကောက်ယူလိုက်၏ကောင်ရင်းတုတ်တထုတ်အမျိုးသမီးကကောင်ရင်းတုတ်ကိုဖြီးကအငမ်းမရစားရန်ပြန်လိုက်သည်ထို့နောက်ကောင်ရင်းတုတ်ကိုမစားသေးဘဲလူစားကိုလှမ်းကြည့်လိုက်၏ရှင်ပိုက်စားရဲဆိုကောင်းရင်တို့တဖဲ့ကိုဖဲ့လိုက်သည်လူစားကိုကမ်းပြီးကျမမစားတော့တကယ်လားငါတနေ့လုံးဘာမှမစားရသေးဘူးငါစားမယ်နော်ဒါဆိုအမျိုးသမီးကကောင်းရင်တို့ကိုပါဇက်ထဲပလုတ်ပလောင်ထိုးထည့်လိုက်၏ထို့နောက်အနည်းတွင်ရှိသောဘူးတိကြောက်ရေတကောင်းကိုယူကမောတော့လိုက်၏ညအတွက်ရေနည်းနည်းချန်ထားပေးမယ်ရှင်တောက်ချင်တောက်လို့ရအောင်လူစားထံဘူးတိကြောက်ရေဘူးကိုကမ်းပြီးသည်လူစားကကြောက်တုံးနှစ်ပေတွင်ထောင်ထားလိုက်၏အဲ့ဒီကြက်တွေကိုသူတို့ကနမော်စည်းရဲတောင်းရောက်ကြတယ်လေငါကြက်ငါးကောင်ဖမ်းမိရင်သူတို့ကကောင်းချင်းတို့တထုတ်ပေးတယ်တချို့နေ့တွေဆိုနှစ်ရက်နေမှကြက်ငါးကောင်ပြေးလို့နှစ်ရက်ပေါင်းကောင်းချင်းတို့တထုတ်ပဲစားရတယ်ငါကကြက်မို့ဆိုပေါ့အစာဝင်သွားတဲ့ပြင်အမျိုးသမီးမျက်နှာကတွေးရောင်အနည်းငယ်လွှမ်းလာသည်ကျမနာမည်လီစာဒီမဲလို့ပါဘင်းကြီးလူမျိုးပါနန်းတွင်းကိုအရက်သွင်းနေအမျိုးသမီးကပြုံးပြလိုက်သည်ငါနာမည်နာလေမတရာကကွိလူမျိုးကွိဆိုတာနင်မကြဘူးလာ
俺说我先比别马肉拉呼吸路靠家人。李扎刚你来的这马个路的木的库内叫拉拉先啊哟。俺啦俺刚俺都路牛的南俺都路牛的因为南人我可没别别安娜皮萨拿我扛上路因为别人这个潘塔拉呗。李扎个俺有的面拿过的车给看你的。人家个强加你到嘞，都嘛一面没洗到，面往面个都没有几高呢。我这边在家门内压了吧，我阿哥个因为难道我代表阿哥拉给你们，现在管不住嘞，够那硬的，人家不蛮好吧？给阿哥说呢，阿看生阿比多吧比，阿看生超过生他家门呢，哼。这拍看戏，一见他们家一批伢辛苦，把李秀拍的面将绿色弄出来的。虽然水果那面，包多的一批的，光的对那面，沙当那面，绝对都他妈专业的对那路冷冷他的家的。这拍干嘛？一见他们家一年年年年秀拍的伢，这批一批真是多的。哪来个？看爷爷他们家的，领养过眼睛的，努比啦，看那里路是边，一边出款看那也没。哎，你家七八的包给啥阿公？阿比老话嘞，没好用哦，直接拆为八千的样，阿公能少工没？哎，那里的苦肉，阿见老他姐姐的绿色。哪里个绿色？阿见他一目见的苦果，啥的店家比多的。看那阿家人陪起走的，陪温兰家的，陪起走的，阿先看住阿那半面八的，但不及半山眼睛的。不拉不输，得过我身他的，对于那旧道大姨，边边墙墙看那过年米多么来拍。你家刚刚买一表家业啦，后边今晚得个了你路探路刚把子。别急着一立单啊，证明这个表边老有差的呢，绿色看啥没来的，绿色个米多么也没撇的撇，别急着个不过大面嘛，啊家啊看面是都来来个绿色家的，今年亏。亏我以为刚耍那里，我差碰差着，直接带过南庄啊！这样要着拉麦田耶，哪里个绿色家用？这卡多多表来的。哦，我让我的车票都给我们拿着呢。好，这拍看什么？咱们家家伊，明路转向路，我喊我没得见嘛。我终于阿等看妈妈家来呀，姐嘛，绿色嘛，这边抢来着的。看那阿家人看什么？我昨天吃面了，甩头大家的，阿中啊！绿色西亚都得吃，我自家搞一边的。不说我看到周围茶这边切的龙肉的鸡嘛，对面的道道谁家里的过绿色面来呀？伊，下面那年你讲我种阿瓦龙秀气囊呀人，不过大面个肉的鸡面个真不偏屁嘞，他家真皮的。都说配鸡粥阿玛里么子，龙母家我种过，真皮真皮的。前面个绿色个所有都面龙面片进来的，绿色个我转场嘛，几个热烈，你前面不用别来意，前面阿用啊，也开也也，都如出花大家为撇的，每天你阿都靠上大地有没的，都如果当面特别叫嘛来，哪来个刚开来的，虽然没说年年白虽然的，我亏我几高嘛，考研班班嘛来的，阿带着什么不要吧，我明路里个只要用考多少撇来没。除了看嘛，绿色的边墙来着的，我昨天前面我口头答辩了，不过咱们家别忘了答辩，俺今那阿龙哥体重单就面飘飘的，除了阿龙单是个，唱阿嫂阿五边边是都口头答应，哪里个绿色我是一人是呀，无上口头的，一人个得答辩面边被查辩，是看人是的碰上阿宝格里达是的，我别得真。你说这怎么看咱奶奶的出见那里个？地铁空车乱乱，边边被查呀了。哪里个表表叔叔平时的甭看来的，除了西装不来人恰查到欧姆块边边拿得来的，和穷的那么七八地包露露呀嘞。这表叔叔平哪里个穷的都出面我妈个问多少伊？为啥个哪里讲个的欧姆块边西这块看看面拿偏来的？看那一家人忙的在这处，这吃家呀比阿龙汤奶都表面家呀的。
Akan ti ti dia tu wen wen jen jen, turu arti dong kat jen tanju kat jen mian lam lom jadi, Luisa ga tanci jen jen jau na jen di dor ciram mian aku neng neng ni di. Aku di cijen lam kat jadi bong cawen orang dini alu sian lu lam macamne. Lu na lega tengga mian lenca api pi, inwa ajen cawen mian, ajen na tu ujen si adre, piengga lazen, sebab na daun neng ngapi tu seda yeka api cawe jadi. ทุกดอกทุกยี่ขามยามาอภิจิตเจ้าแทนเรนนาเกี่ยงตัวเกิดดีทุกจ้าอาจารย์ดามยามาอภิมมาสวยมิวไม่สวยมิอาปูสังเป็นดีอาสาดามยากุดาอาท่าจายาดีสวยมิวไม่สวยมิชีดีอาจารย์ดามยานั่นเรื่องกูที่ใกล้เสียดีเพียงโมจูอันดีอาจารย์เพียงบ้ามาจุดสังเวียนไปจ้าดีอาจารย์ดามยามามูเพียงบ้ามาลายาลูดันจุ้ยมือดีเสียนาเชียนยากุดาอากูจายาดี อภัยอุบลเนี่ยลาบีลากว่านี่มีอะไรเป็นบ้ามาอัลลูเชียมีอะไรก็ทำไมมีอะไรก็ต้องมีเจ้ากันปีนี้เห็นมีอะไรเป็นลายาจุ้ยมือหลุดดันเลยสิจ้าดีมาจามีทั้งเชื่อมาสกับพ่อแต่มีจ้าใหญ่เนี่ยเราแกงก้าวหน้าไปแล้วเอาเช่นนี้ไปอัลลูเชียนเนี่ยดูเลยน่าเลิกอ่ะลีซ่ากูเปลี่ยนมีเปลี่ยนอะไรดีทุกเส้นทางเราแกมาจีอยู่ที่ญี่ปุ่นตัวเองเอลี่ยังก็พยายามเนี่ยจ้าละดี กระดิบาชงบัวเพ่กระดิบาทำไมเนี่ยตานาจะวิ่งเส้นทางต่อมือตะมีเจ้าท้องเสียวแล้วแต่วันลาดีก็จุลายาดีตู้เชื่อเรื่องทางมือพี่จีโตก็ช่องช่องพี่ยูจูจะไล่ปลาลายนาดูทำไมเจ้าแทนทาร์ดอลุดยังเนี่ยมือตะมีเฉยยันอุปาลาดีปรากฏตาจะอุกังกับย้อยยามยาโกจูลาบีเจนต่างแค่ยาเชื่อเรื่องลุยเจ้าแต่ไล่ชาลายดีลีซารุแค่เชื่อเรื่องกับย้อยยันเรื่องลาชาดี งาดูลุลุลละลุลุลุยานิมลาอันนี้ต้องมีการพิจารณาเรื่องปลาลาดอกเพจีตัวกูลีดมามาพิมพ์มีอะไรดีถ้าเรามาพิยาเต้นลุตบ่กังงาสกันยี่ระเบ้อันนี้ต้องมีแต่งานเจ้ามาลาดีเพจีตัวมาแล้วกูช่วยกังงงงเลยขนาดกูก็ปูจงวันตัวอีอันนี้ต้องมีเรื่องปลาลาดอกช่วยยันตัวกังเวียนดงตรงกูแกมไปเลยดีแล้วแค่ว่ามาอุบมาพิยาเฮงอายุสุยไรแซ่ เพจีเจ้ากังเวียนดังกับมังกันแต่ประสบกับปงซาเลทูเทไรดีข้อนอตรามูบามามาพิยาจนน้องมีมาตัวบาร์เลยอภิมิวบานีเพจีเจ้ากังลีเดนนี่พี่อภิเพียวกันแล้วเอาชีเลอภิยังกับพี่อันทัดตัวดีจะมีน้องชายหลานดอลูกันกับเจ้าเยี่ยมยาบอลเลยจะมีน้องไล่ปงไปดีน้องตัวอุกาช่วยเทมังกับพี่ชายเนี่ยจะอุบิวตลอดจะไล่ปงไปมามาพิยาเพจีเจ้าขอตัวมือตมีกับลีซารุแค่เชื่อเรื่องอะไรดี ลิซ่าก็มีแต่มีเนี่ยน่าติดชาจีไรดีตัวโตทำตัวกับว่ามันเนี่ยสู้จะมีดูแม่มาเตะกูเองงานเล่าเชื่อมีอยู่จะไม่ได้มีเบนี่งานเองน่าเสียงเต็มมาตั้งเนี่ยลายตรงงานงานนี้อยู่จีบุเร่ลิซ่าเองเนี่ยน่าวุ่นละตัวดีเล่าเชื่อมีอยู่จะไม่ได้มีตอนมีองดีกูเดินตะเคียนเหม็นเขาอีกรอบพี่ดีจะนึกว่าเนี่ยไม่เอพีดูไม่เอกูเอามารอบพี่บีกูเดินตะเคียนแต่เส้นเนี่ยมีจีดี และสิบปีมหาธรรมยาจะดิบดีจีรอดสัตว์เพียงอ้อจ่าจีมาดีลิซาดีกูดินตะเคียนเหม็นเขาจะเว้นช่วงนี้ดอเลยหลังเชื่อมยูจะเหม็นเหม็นจะมีจีจะเหม็นองค์ก็จะข้ามมาเป็นมาส่งบุกเกอกูดินตะเคียนอาลิซาก็ตุยงาเขาเสียเองอีเอแกนเรนนาสุดที่สุดที่กามยาฮีเหม็นจะมีจีมามูเองจอยที่สุดที่ดันสาวในยาชูรอมยาในนี้ใจดีมังโนกาในโน่ตระเรียนรู้ว่าจ้าจ้าเจงอาก็ลอยได้ไป เนื้อโกตีแต่จุ้ยเจเนียบอยเชื่อแน่นอนสิตระเรียนเอาจากตัวตระเรียนจะเอาตัวมาที่ตัวอัลลูโลกได้ปงสังเอาวันละฮะโอเคป่ะมามาพี่จะนอนมิวมาเถอะจะนอนมิวมาเอากุญแจเรื่องหุ้นยากูตาเกนเอาไปบ้าลูกโกตีตะเคียนชอบเจมีบ้าลิซ่าก็แล้วเอาชีก้าดูตรงยิ่งเปล่าเลยนี่ดูแต่ละดาเชื่อแน่เชียนและสวยรอนนั่นไม่รอเว้นอากาศเชื่อจังเลยพี่รอนี่หุ้นตัวยิ่งกว่าแต่เด็กกิจสายอ ปุ๊บบ้าไม่ได้มีกิจสายอ่ะกูวันจีกูบูกะสวยเจ๋งท่าดีเดงารู้เก็บบูกะมาเลยบูจะเป็นแม่นี่จะอยากกูรอแต่บีกะอยากเก็บทุกปีบูมังโนกะจูจานี่เดอ๋อสอรี่อืมอาซาเนี่ยจะไม่เอาไปเนาะนี่จะตั้งไรตาช่วยนั่นเชียนและสวยรอนั่นไม่รอวงอากาศช่วยดังเลยพี่รอนี่หัวใจยูจิโอแต่เด็กกิจสายอ่ะปุ๊บบ้าไม่ได้มีกิจสายกูอ่ะวันจีกูบูกะสวยเจ๋งท่าดีเดงารู้เก็บบูกะมาเลยบู จะเป็นแม่นี่จะอยากกูรอแต่พี่ก็อยากเก็บทุกปมมาดูจูจานี่เลยพี่ได้ตัวยาชีด้วยสิตัวกูรันเว้ยแม่รู้เตรียมปลาอะไรเด้ช่วยนั่งเชียงอ่ะตัวเสียมันใช่ไหมพี่เนี่ยที่อะไรจ้าเลยสิ่งที่ก็ชอบช่วยนี่ดอนนี่รู้มุกอันเลี้ยงยังไม่สิ่งยังไงเอาตัวจูจ้าไปเลี้ยงไม่ป่ะ
ူတို့နှစ်ဦးအခြေအနေကိုတောင်းတနေရတွင်ထိုင်နေတော့နားလဲကနားဆွနေကဲငါရောငါအိမ်တော်ကလူတို့ရောနင်တို့စီအမြဲဝင်ထွက်နေလို့မရဘူးဒီတော့နောက်ရက်တွင်နင်တို့စားတောက်ဖို့ကိစ္စအရက်သားတွေကဘသူ့ကိုအကူအညီတောင်းရင်ရနိုင်မလဲကုန်ကြစီငါပေးပါမယ်လူစားကအတန်ငယ်စဉ်းစားနေသည်မြန်မြန်ပြောနင်တို့ဘီရင်ကြီးဖျားเจ้าကိုတွားပြောပေးရမလားသူတို့ကဘီရင်ကြီးတွေဆိုတော့ကျွန်တော်မျိုးမကြောင့်နန်းတော်ကပို့ပြီးမတင်မကဖြစ်နေပါမယ်ကဲဒါဆိုလည်းဘသူရှိရမလဲနင်တို့စီစားကြလာပို့ပို့စကိုင်းကောင်းမှုတော်ဖျားနာကတွားစေးဆိုအဆုအထုံးဆိုင်ကရှင်မိငယ်ကိုအကျိုးကြောင့်ပြောပြရင်တော့ရမှာပါသူကကျွန်တော်မျိုးမမိတ်ဆွေပါအင်းဟုတ်ပြီငါစီစဉ်လိုက်မယ်ရော့ဒါကိုယူပြီးတေချောင်းဝတ်ထားနင်အရေးပေါ်လာရင်ဒီထဲမှာတုံးရအောင်မင်းမိကလူစားထံသို့တစုံတစ်ခုထိုးထည့်ပေးလိုက်သည်လူစားကအတာငုံကြည့်လိုက်ရာတွင်လက်တန်းအရွေရွှေတုံးငယ်လေးတုံးကဲအချင်းကြာရှိမရဘူးဘာမှဆရာရှိသေးလဲကျမအိမ်မှာမမင်းသားတို့ညီအစ်မရှိလိမ့်မယ်သူတို့စီသွားပေးပါကျမဆူထားတဲ့ရွှေတွေနဲ့ရွှေနေငွေတွေရှိပါတယ်အဲ့ဒါကိုမမဖျားတင်ချပေးပါမတော်အမှုခင်းဖြစ်လာရင်နန်းတော်ကလာသိမ်းမှာဆိုလို့အေးစိတ်ချတယ်မသားဆိုငါတော့တော့မယ်အစဉ်ပြောင်းနေကွ။လောင်းရှိဇာမင်းသမီးကစကားစဖြတ်ကပြန်ထွက်သွားသည်။နာလဲကလူစားအနာသူအပြေးလွှတ်ရောက်လာ၏။ "तू ဘာပြီးသွားတာလဲလူစား။"လူစားကနာလဲကိုကြောင်ကြည့်နေသည်။မြ мян လို့ခဏနဲ့ဟိုခွေးကောင်တွေဝင်လာပြီးငါတို့အားလုံးကိုရောအခန်းတွေကိုပါရှာကြတော့မယ်။အလူရှင်လာပြီးရင်သူတို့လုံနေကြပဲ။ဖွဲ့ဆရာရှိရဖွဲ့ရမယ်။ဒါပြီးသွားတာ။လူစားကလက်ထဲမှာရွှေတုံးလေးကိုနားလဲအပြလိုက်သည်အမြန်ဟွက်မှရမယ်လူစားဘယ်မှာဟွက်ရမလဲကျမမသိဘူးပေးငါနင့်ကိုယ်ထဲမှာဟွက်ပေးမယ်လူစားကနားလဲလက်ထဲရွှေနားလဲလက်ထဲသို့ရွှေတုံးကိုပေးလိုက်သည်ဟိုဘက်လက်ဖင်ဝင်နေနေကြွထားဘာလေးဘလုံးလိုလဲဟာမြန်မြန်လို့ဟာလူစားကတစ်ဖက်သို့လှည့်ပေးလိုက်သည်နားလဲကရွှေတုံးလေးပေါ်သို့တွေးထွေးချလိုက်သည်ထို့နောက်လူစား၏ထမင်းစားတဲ့သို့သူလက်ကိုရှူကထိုးထည့်လိုက်တော့အိုးအမေလူစားမတွက်ငနေနာလဲပြောသည့်အတိုင်းခဏအကြာတွင်ဘကွက်သားများတန်းစီပြီးဝင်လာသည်အကျဉ်းသားများအားတယောက်မကြံရှာဖွေကြ၏ထူးထူးခြားခြားအဖေကြီးတို့၏မယံငယ်ဆိုသောအမျိုးသမီးတဦးပါပါလာပြီးလူစားနှင့်နာလဲတို့၏အဝတ်အစားများနှင့်ခန္ဓာကိုယ်အနှံ့အောင်ရှာဖွေလေသည်ထို့သောမည်သည့်အရာမှရှာမတွေ့ရှူရုံကလေးမှာလူစား၏မွေးရပါဂရီပါရွှေတိုက်ထက်လုံးလုံးကျုံကျုံရရှိနေခဲ့ပြီမဟုတ်လားမွန်တဲ့ချင်းမို့အကျဉ်းထောင်တယ်ရင်အပူရှင်ကတင်းကြီးကြီးငတုံနဲ့ချက်မြတော်မှာဘကွက်သားနှစ်ဦးစီကချိုင်းမမကဒရွတ်တိုက်ဆွဲခေါ်လာ၏ငတုံကမျက်စိမိတ်ကအန့်ကိုခတ်တင်းတင်းကျိတ်ပြီးခေါင်းကိုမော့ထားသည်ချက်မြမှာမူတတိလက်လျက်လူစားကသူတို့နှစ်ဦးဖြစ်လာသည့်ပုံကိုကြည့်ကအသက်ရှူတံများမြန်းဆန်လာသည်သူတို့ဝါညက်တံခံလာရတာပါနားလဲကလူစားရဲ့ပခုံးကိုပုတ်ခါပြောလိုက်သည်ဝါညက်ဆိုတာဘလို့ဟာလဲနေမျိုးဝင်တရားရုံးရရင်တွေ့လိမ့်မယ်လူတယောက်ကိုခွေးချင်ခုံမှထိုင်ဒူးအထက်ကိုကျိုးတုပ်ထားတယ်ပြီးတော့ပေါင်ချားတဲ့ကိုဝါတစ်လုံးစီရှူပြီးဘကွက်သားတွေကဝါကိုချဲ့လိုက်ကျုံလိုက်လှန်လိုက်ဖိချလိုက်လို့တာအသေးခက်အောင်လာတယ်တချို့ဆိုပါယူပေါင်ယူတွေပါကျိုးတာရှင်အောင်အလိုခံစားဘူးလားရှေ့ချီတော့တစ်ဖက်လမ်းရှောင်ရင်နေနေရနင်းတိမထားမိဘူးလားအဲ့ဒီတံတွေပေါ့နာလဲကသူ့ပလာထမင်ကိုမကပေါင်ရင်းရှိအညိုအမဲတံရဟောင်းများကိုလှည့်ပြသည်ထို့အခါမှလူစားကနာလဲခြေထောက်များကိုအကဲခတ်ကြည့်မိသည်ညာဘက်ခြေထောက်တန်ချီချင်းခတ်ထားသည့်နေရာအနောက်ဘက်တွင်အနာများကမြင်မကောင်းပြည့်တရွှဲရွှဲဖြင့်ထိုညကလူစားအိတ်မပြောအနာများကက်ခဲနေသဖြင့်တင်းကြီးညီကြီးနေသည်နာလဲအတန်ကိုကြားနေရသည်ဟိုတစ်ဖက်ခန်းမှာငတွင်းနှင့်ချက်မြအတော်လဲသူစိတ်မကောင်းသူမကြောင့်သူတို့ဒီနေရာရောက်လာကြသည်မဟုတ်လားညီတို့ပြုတ်ဖို့နှစ်ခုနဲ့ဆွဲချက်တင်ထားတယ်နမတော်ဘုံအာကာရွှေတောင်ကိုတတ်မှုနဲ့ရှင်ဖြူရှင်လှဖျားပျောက်ဆုံးမှုမှာပုတ်ပါမိဖျားနဲ့ပူပေါင်းကြံစီမှုတွေဒီနေ့အာကာရွှေတောင်တတ်မှုအတွက်မြို့ဝံရုံကိုအစ်စ်ခံရမယ်အဖေကြီးမောင်တော်ဦးလေးတန်းကနေမြင့်မရှိတသမတ်သေး။ပြန်ပြပြမယ်နော်။ညီတို့ပြစ်မှုနှစ်ခုနဲ့ဆွဲချက်တင်ထားတယ်။နမတော်ဝန်အာကာရွှေတောင်ကိုတတ်မှုနဲ့ရှင်ဖြူရှင်းလဗျာပြောက်ဆုံးမှုမှာပုတ်ပါမိဗျာနဲ့ပူပေါင်းကြံစီမှုတွေဒီနေ့အာကာရွှေတောင်တတ်မှုအတွက်မြို့ဝင်ရုံမှာအစ်စ်ခံရမယ်။အဖေကြီးတော်ဦးအတန်းကအနေမြင့်မရှိတသမတ်သေး။
အသက်20ခန့်သာရှိမည်ဖြစ်ပြီးပါရင်နွားခိုးဟုရေးထားသည့်ဘဂဝတားလေးကလူစား၏တန့်ချေခြင်းများအားဖြုတ်ပေးနေသည်ထောင်ဝင်းပြင်ပါတကားသို့ထွက်ခါနီးတွင်လက်ပြန်ကျိုးတုပ်လိုက်သည်တန်းစီနေသောအကျဉ်းသား10ဦးခန့်နောက်တွင်လူစားတန်းစီရသည်ကျိုးရှည်တစ်ချမ်းကိုရှော့ကွင်းပြုတ်လောက်ပြီးသူတို့လယ်ဘင်းတွင်လိုက်ဆွတ်ချလိုက်သည်လူစားပါမင်းအကျဉ်းသား9ဦးမှလယ်ဘင်းတွင်ကျိုးကွင်းများဖြင့်တစ်ဆက်တည်းဖြစ်သွား၏ထို့နောက်သူတို့အားလုံးကိုအကျဉ်းထောင်အနီးရှိမြို့ဝင်၏တရားရုံးစရက်သို့ပကွက်သားများကဓာတ်ထမ်းလိုက်ပါကခေါ်ဆောင်တော်သည်တရားရုံးစရက်သည်အကျဉ်းထောင်နှင့်ကဲ့ရဲ့လမ်းမကြီးမှ5မိနစ်ခန့်လမ်းလျှောက်ရသည့်နေရာတွင်ရှိသည်။လယ်ဘင်းတွင်ကြိုးကွင်းများဖြင့်မြစ်ပတ်ဆုပ်ပြက်ကအယိုးပေါ်အရေးတင်နေသည့်အကျဉ်းသားများတန်းစီလမ်းလျှောက်သွားသည်ကိုထိုအနည်းတွင်တွာလာလှုပ်ရှားနေသည့်အင်းဝမျိုးသားများကဘာမှမထူးဆန်းစကဲ့သို့စရက်ရှိမြေကြီးပေါ်တွင်သူတို့အားလုံးကိုတို့ထိုင်လိုက်ကြရသည်။အမှုစစ်စင်းမည်မြို့စီမှကြီးကွန်းအင်ကြီးထဲမှကွန်းကိုစင်ပြေနေပြီးရှားနေသည်ထို့နောက်ဇယက်ရှိတွင်ငုတ်တို့ထိုင်နေကြသောအကျဉ်းသားများကိုတစ်ချက်ကြည့်လိုက်သည်လူစားအောင်တီချာဆုဆိုင်ကြည့်အဖေကြီးတုတ်သည်ပီဇာရွက်တစ်ခုကိုမြို့စီရေးထံထိုးပစ်လိုက်သည်မြို့စီရေးကပီဇာအောင်တီချာဖတ်သည်ထို့နောက်ပီဇာတဲကပါသောအမည်များကိုခေါ်တော့သည်အမည်ပါသူအကျဉ်းသားကဖျားထူကြရ၏လူစားဒီမဲလို့ဆိုသည့်နေရာအရောက်တွင်မြို့စီရေးကဆက်မခေါ်ပဲရက်ထားလိုက်၏သူ့ကိုကြိုးဖြစ်ပေးလိုက်သူမှုကိုမြို့ဝင်မင်းဖျားလာမစစ်မှာလောလောဆယ်သူတို့မြို့ဝင်ယုံကခဏသွားထားရမယ်လို့မြို့ဝင်မင်းကအမိန့်ရှိတယ်။အဖေကြီးတုတ်ကမျက်မှောင်ကျုံလိုက်သည်။မြို့ဝင်မင်းအမိန့်ပဲဥတုခမရလူတယောက်နဲ့အတူယုံထဲမှာသူ့ကိုပို့ထားလိုက်။အဖေကြီးတုတ်ကအကျဉ်းသားများရှေ့တွင်မတ်တက်ရက်လိုက်သည်။ထို့နောက်လက်ထရင်ကင်ထားသည့်လက်ကြောင်မျိုးကိုရွှန်းကနေနေရာလေထဲတွင်ရိုက်လိုက်။ငွေဘရင်ကြီးမကိုလယ်ဘင်းကျို့ဖြုတ်ဆန်းမြို့ဝင်ယုံရှိမင်းတေချာစောင့်ကြည့်ပြီးခိုင်းထားလိုက်။ထိုင်ခိုင်းတာဂျလုတ်ကိုအသင့်ဖြစ်ပါစေ။ငလျေမှာအချုပ်ခန်းထဲတွင်လူစားအတန်ကျိုးလာဖြုတ်ပေးသည့်အသက်20အရွယ်ဘကွက်သားလေးဖြစ်သည်။ဂျလုတ်ကင်ထားသည့်ငလျေကလူစားအာမြို့ဝင်ယုံထဲသို့ခေါ်ဆောင်သွားသည်။ယုံငယ်ရှိသူရောက်တော့အခါလှန်ကင်စတားနှစ်ဦးကငလျေပါမှစာရန်ကိုကြည့်ကတားလိုက်သည်။ဟေ့တခုဒီထက်မင်းဝင်ခွင့်မရှိဘူး။အကျဉ်းသားကိုငါတို့တော်ဝန်ထားငါလှေးကမြို့ဝင်ယုံရှင်မကြီးပင်ကွန့်ပစ်ပေါ်တွင်ထိုင်လျက်ကြိုက်ရစ်သည်မြို့ဝင်ယုံကန်တဲသူဝင်လိုက်သောအခါတလွန်ပေါ်တွင်ထန်ကစစ်ပေါ်လေးဖွာနေသည့်လောင်းရှင်မင်းသမီးကြီးကိုတွေ့လိုက်ရသည်လောင်းရှင်မင်းပြည့်မင်းသမီး၏နှစ်ဘေးတွင်ဒုဒုခစားနေသူကရှင်မင်းငယ်လူစားကလောင်းရှင်မင်းသမီးကြီးကိုလက်အုပ်ချီဒုဒုလိုက်သည်မင်းအမှားပါတာသူမဟုတ်လားရှင်မင်းငယ်ကလူစားကိုဖျော့တော့သောအပြုံးမြင်ပြုံးပြလိုက်သည်မှန်ပါမမဖေဟာမင်းတို့ထောင်ထဲရှိတဲ့ကာလတလျှောက်စားရည်တောင်ရည်ကိုသူကလေးကတောင်းယူပို့ပေးလိမ့်မယ်။သူကစကိုင်းကလာရတာဆိုတော့နှစ်ရက်တခါပဲလာလိမ့်မယ်။ဒီကြားတဲ့အထားအသူခန်းနဲ့ကောင်းညင်းတို့လိုရိတ်ခါမျိုးပေးထားခဲ့မှာပေါ့။တန့်တော်ပါရဲ့မမဖေ။အရေးကြီးတာငါပြောမယ်။ခဏနဲ့မျိုးဝင်ကိုယ်တိုင်ညီအမှုကိုစစ်လိမ့်မယ်။အာကာရွှေတောင်တက်မှုမှာညီနဲ့မသက်ဆိုင်ဘူး။သူတို့အညိုးနဲ့သူတို့တက်တာပါလို့ငတော်နဲ့ချက်မြကဝန်ခံသွားတယ်။တနက်ကမြင်းစုနဲ့အတွင်းဝင်ကြောထင်နန္ဒမိတ်ကလည်းတက်တဲ့ထင်ညီမပါဘူးလို့တက်တီထွက်ကြလိမ့်မယ်။ဒီတော့ကျွန်တော်မျိုးမမတက်ပါဘူးဆိုတဲ့စကားတစ်ခုကလွယ်ပြီးညီဘာမှမရှောင်နဲ့ညီကိုသူတို့နှိမ့်ဆက်ညှိမ့်မနာမျိုးမလုပ်ဖို့ကိုသိန်းတခင်ကမျိုးဝင်ကိုခေါ်ပြောထားပြီညီပြောရပါကျွန်တော်မျိုးမတက်တဲ့ထဲမပါပါဘူးဆိုတာပဲမှန်ခဲ့လားမှတ်ထားပါတယ်မမဖေမပြည့်သေးဘူးဒီအမှုပြင်းရင်ပုတ်ပါမိဖေနဲ့ကတ်တဲ့အရေးကိစ္စရှင်းရအောင်မယ်အဲ့ဒါကိုပြေးတဲ့တော်မှာဝင်ကြီးတွေကိုယ်တိုင်စစ်ဆေးလိုက်မယ်စကန်းကပုတ်ပါစကန်းကပုံနာဖျားကြောင့်မှာပုပ်ပါမိဗျာရဲ့ကတဲ့မင်းသားစံကြီးခူရလက်ပရဲ့မင်းသားမောင်လှရဲ့ပုံနာတွေရဲ့စီဝေးကြတဲ့ကိစ္စကိုအဓိကစစ်လိမ့်မယ်ပုပ်ပါမိဗျာကိုလည်းအခုနန်းတွင်ကြည့်တဲ့တော်မှာထားတယ်အဲ့ဒီကိစ္စကိုမောင်တော်ကိုသိန်းသခင်လက်လန်းမမီတော့ဘူးဒီတော့ငါကိုယ်တိုင်တူမတော်မိဗျာခေါင်ကြီးအဆောင်ကိုဝင်တွေ့ပြပါမယ်ညီဟာငါတို့ရဲ့စီဝါရေးတွေမှာအများကြီးရေးပါခဲ့တဲ့သူမျိုးရောညီကိုငါညမလို့တနာမိတာကြောင့်ရောဆိုတာမှတ်ပါကျေးဇူးကြည်ပါတယ်မမဖေ။ကဲဟုတ်ပြီ။ငါပြန်ကြောက်တော့မယ်။မြို့ဝင်မလာမချင်းညီကိုဒီမြို့ဝင်ရုံထဲမှာပဲထားပေးဖို့ငါပြောထားခဲ့တယ်။ဟိုတငယ်မကနေ့လည်းကြာညီအတွက်ထမင်းလာပို့လိုက်မယ်။လောင်းရှင်မိဖေမင်းသမီးကြီးကတလုံးမထားလိုက်သည်။ကဲအခန်းစကားကတော့ပြပါပြီ။နောက်တစ်ခေါက်ကြရင်အခန်း19ကိုဆက်ပြီးတော့ဖတ်ပြသွားပေးမယ်နော်။တဒါ